ညီနောင်မဟာမိတ်၃ဖွဲ့ကတစ်တုံညာနှစ်ခွန်စစ်စင်ရေးကိုစတင်ပြီးလို့ကြေညာလိုက်တာနဲ့တပြိုင်တည်းရှမ်းမြောက်မှာစစ်တပ်နဲ့ညီနောင်မဟာမိတ်တပ်ဖွဲ့တို့အကြားတိုက်ပွဲတွေပြင်းထန်လာခဲ့ပါတယ်။ညီနောင်မဟာမိတ်တွေဘက်ကစခန်းသိမ်းတိုက်ပွဲတွေလည်းဇက်တိုက်ဆင်နွှဲနေကြပါတယ်။ရှမ်းမြောက်ဒေသအပြင်ကချင်ပြည်နယ်ဘက်မှာလည်းကချင်လွတ်လပ်ရေးတပ်မတော် KIA ကစခန်းသိမ်းတိုက်ပွဲတွေကိုဆင်နွှဲနေပါတယ်။ဒီတစ်တုံညာနှစ်ခွန်စစ်စင်ရေးနဲ့အတူ Federal Democracy ပြည်ထောင်စုတည်ဆောက်ရေးကိုတပြိုင်နက်တည်းပါဝင်အကောင့်ထဲပေါ်ကြဖို့အမျိုးသားညီညွတ်ရေးအစိုးရ NUG ကလည်းတိုက်တွန်းထားပါတယ်။ဒီစစ်စင်ရေးဟာဘလောက်ထိကြာမှာလဲ။ဘလောက်ထိကျေပြန့်လာနိုင်တယ်လဲ။ဒီအကြောင်းကိုတော့ညီချင်းရေးအတွက်ဖက်ဒရယ်အစီအစဉ်ကနေတင်ဆက်ပေးပါမယ်ရှင်။အော်တိုဘာလကုန်ပိုင်းကစလို့မြောက်ပိုင်းစီရေးမဟာမိတ်၃ဖွဲ့ကရှမ်းပြည်နယ်မြောက်ပိုင်းရဲ့မြို့နယ်၅မြို့နယ်ကစစ်ကောင်စီရဲ့ဗျူဟာမြောက်တပ်စခန်းတွေကိုတချိန်နဲ့တပြိုင်နက်ဝင်ရောက်တိုက်ခိုက်ခဲ့ကြပါတယ်။ညီနောင်မဟာမိတ်၃ဖွဲ့ကတစ်တုံညာနှစ်ခွန်စစ်စင်ရေးကိုစတင်ပြီးလို့ကြေညာလိုက်တာနဲ့တပြိုင်နက်တည်းရှမ်းပြည်နယ်မြောက်ပိုင်းမှာစစ်တပ်နဲ့ညီနောင်မဟာမိတ်တပ်တို့အကြားတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားလာခဲ့ပါတယ်။ညီနောင်မဟာမိတ်၃ဖွဲ့ဖြစ်တဲ့ကိုကန်တပ်မတော် MNDAA တားအမျိုးသားလွတ်မြောက်ရေးတပ်မတော် TNLA နဲ့ရခိုင်တပ်တော် AA တို့ကအောက်တိုဘာလ28ရက်နေ့မှာတစ်တုံညာနှစ်ခွန်စစ်စင်ရေးစတင်ပြီးလို့ကြေညာလိုက်တာပါ။ဒီလိုမျိုးကြေညာပြီးတာနဲ့ရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့လာရှိုကိုခိုင်မှုစေနမ်ခမ်းမြို့နယ်တွင်လည်းချင်းရွှေဟော်တို့မှတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားလာနေတယ်လို့ဒေသခံတွေကပြောကြပါတယ်။စစ်ကောင်စီတပ်ကတပ်ဆွဲထားတဲ့နေရာတွေတိုးဂိတ်ရဲကင်းစခန်းမြို့အထိုင်တပ်ရဲစခန်းတွေကိုညီနောင်မဟာမိတ်အဖွဲ့တွေကတချိန်နဲ့တပြိုင်တည်းမှာဝင်ရောက်တိုက်ခိုက်ခဲ့ရကနေတိုက်ပွဲတွေအပြင်းထန်ဖြစ်ပွားလာတာဖြစ်တယ်လို့ရှမ်းပြည်နယ်မြောက်ပိုင်းကဒေသခံတွေကပြောကြပါတယ်။ဒီနေ့မနက်ပိုင်းနာမအီခွဲလောက်ဖြစ်မယ်ထင်တယ်သူတို့ဒီစပြစ်နေကြတာပေါ့နော်ဒါပေမဲ့ဟိုဘယ်ဘက်ကပြစ်တာလဲတော့မသိဘူးအတန်ကတော့စကြနေရတယ်ပြီးတော့ညီမတို့ကြားမိတာကလာရှိုးရေမူဆေရေကုခိုင်ရေနမ်ခမ်းရေပေါ့နော်သူတို့အဲ့ဒီတစ်ချိန်တည်းပဲသူတို့ကပြစ်ကြတာပေါ့နော်ဒါပေမဲ့တချို့လူကလည်းဟို၄နိုင်ခွဲလို့ပြောတာတချို့ဒါပေမဲ့ညီမတို့ကြားမိတာကနာနာရီခွဲလောက်ဖြစ်မယ်ထင်တယ်စအတန်စကြတာပေါ့နော်အာဒီရှမ်းမြောက်ဒီလေးမြို့နယ်အပြင်ပေါ့နော်ဒီလောက်ကင်တွားတဲ့ဘက်ပေါ့နော်အဲ့ဒီလောက်ကင်ရဲ့ချင်းစီဟောအဲ့ဘက်ဒီမှာလဲတူတူကအဲ့ဒီအခုရှမ်းမြောက်လေးမြို့နယ်နဲ့အတူတူပဲတူတူဝင်ပြတာဒါပေမဲ့အဲ့ဘက်မှာကျတော့ဒီညီမချမ်းမိတာကဒီကိုကက်နေပဲပြတာပေါ့နော်လောက်ကင်နဲ့ချင်းစီဟောဘက်မှာကျတော့ကိုကက်နေပဲဝင်တိန်လိုက်တာပေါ့ဒီဘက်မှာကျတော့တူတူက TNA တက်တည်ရှိထားတော့တူတူကပူပေါင်းပြီးတော့တိန်အဲလိုမျိုးတိန်တာပေါ့စခန်းတော်တော်များများတော့တူတူကတိန်ပိုက်လိုက်ရတယ်လို့ပြောတယ်အဲလိုမျိုးတော့ကြားတယ်တိုက်ပွဲအတွင်းနန်းခမ်းမြို့နယ်ထဲမှာရှိတဲ့စစ်ကောင်စီရဲ့73မိုင်စခန်းနဲ့ microwave စခန်းနှစ်ခုကိုညီနောင်မဟာမိတ်အဖွဲ့ဝင်ဖြစ်တဲ့ TNLA ကသိမ်းပိုက်နိုင်ခဲ့တယ်လို့ဒေသခံတွေကဆိုပါတယ်။အဲ့ဒီစခန်းကုန်းတွေဟာရှမ်းပြည်နယ်မြောက်ပိုင်းကနန်းခမ်းမြို့နယ်နန်းခမ်းနဲ့နန်းဖက်ကကြားလမ်းပိုင်းမှာရှိတဲ့စစ်ကောင်စီတပ်ရဲ့တပ်စခန်းကုန်းတွေလည်းဖြစ်ပါတယ်။ဒါအပြင်ကိုကန်တပ်မတော် MNDAA ကလည်းစစ်ကောင်စီရဲ့တပ်စခန်းတွေကိုသိမ်းပိုက်ထားနိုင်တယ်လို့ချင်းရွှေဟော်မျိုးကလည်းထိမ့်ချုပ်ထားနိုင်ပြီလို့ BBC မြန်မာပိုင်းသတင်းဌာနနဲ့ရှမ်းမြောက်အခြေစိုက်ရွှေဖီမြေသတင်းဌာနတွေကဒေသအတွင်းသတင်းအရင်းမြစ်တွေရဲ့ပြောဆိုမှုတွေကိုကိုးကားပြီးတော့သတင်းရေးသားထားကြပါတယ်။ချင်းရွှေဟော်ဘက်မှာတော့စစ်ကောင်စီရဲ့လေရင်တွေကပြန်ဝဲနေပါတယ်။စေနာကြီး7နှစ်လောက်မှချင်းရွှေဘက်မှာတော့လေရင်ပြန်နေတဲ့သက်သွားတော့တွေ့ရတယ်။ဒီဥမာတိုက်ပွဲတွေဖြစ်နေတော့ချင်းနေမကောင်းတော့ပြန်တဲ့လူတွေပြန်ကြတယ်။အာတပိမဲ့အဲ့ဒီလိုလမ်းတွေမှာပိတ်ထားတော့တချို့ကျတော့ပြန်လို့မရဘူးလို့တော့ပြောလာသေးတော့ရှိတယ်။လာရှုမြို့မှာလည်းစစ်ကောင်စီရဲ့လေရင်တွေပြန်ဝဲနေခဲ့ပါတယ်။တိုက်ပွဲဖြစ်စကတော့လာရှုမြို့အဝင်ထွက်လမ်းတစ်ဖက်ကိုပဲပိတ်ထားရာကနေတိုက်ပွဲညင်ပြီးသွားတဲ့နောက်စစ်ကောင်စီတပ်ကမြို့အဝင်အထွက်ဂိတ်တွေအားလုံးကိုပိတ်ထားလိုက်တယ်လို့ဒေသခံတွေကဆိုပါတယ်။ညီနောင်မဟာမိတ်၃ဖွဲ့ကဆက်အာဏာရှင်အမြင့်ပြည့်ရေးအွန်လိုင်းလောင်းကစားလိမ်လည်မှုပပျောက်ရေးအပါအဝင်ရည်ရွယ်ချက်၅ချက်နဲ့အောက်တိုဘာလ28ရက်နေ့မှာတစ်တုံညာနှစ်ခွန်စစ်စင်ရေးကိုစတင်လိုက်တယ်လို့ထုတ်ပြန်ပြောဆိုထားပါတယ်။
တိတုံညာနှစ်ခုဆစ်စင်ရေးတတရနေ့မှာတော့ညီနောင်မဟာမိတ်သုံးဖွဲ့နဲ့စစ်ကောင်စီတပ်တို့အကြားတိုက်ပွဲတွေကဆက်လက်ပြင်းထန်နေခဲ့ပြီးစစ်ကောင်စီရဲ့တပ်စခန်းတွေကိုထပ်မံသိမ်းပိုက်ရရှိခဲ့တယ်လို့ညီနောင်မဟာမိတ်သုံးဖွဲ့ကပြောပါတယ်တိတုံညာနှစ်ခုဆစ်စင်ရေးတတရနေ့အဖြစ်နောင်ချိုသိန်းနီမိုးကုတ်လာရှူချင်းရွှေဟော်နဲ့မုံကိုမြို့နယ်တွေမှာစခန်းသိမ်းတိုက်ပွဲတွေကိုဆက်လက်လှုပ်ဆောင်နေတယ်လို့ညီနောင်မဟာမိတ်သုံးဖွဲ့ကအောက်တိုဘာလ29ရက်နေ့မှာထုတ်ပြန်ပါတယ်တိတုံညာနှစ်ခုဆစ်စင်ကြီးလှုပ်ဆောင်ရတဲ့အဓိကအကြောင်းရင်းနဲ့ပတ်သက်ပြီးတော့တဟမျိုးသားလွတ်မြောက်ရေးတပ်မတော် TNL ရဲ့သတင်းနဲ့ပြန်ကြားရေးတာဝန်ခံဒုတိယဗိုလ်မှူးကြီးမိုင်းအိုက်ကျော်ကအခုလိုမျိုးပြောပါဗျာ။သူကြီးကတော့ဒီစာသာသာဒီအနည်းငယ်မှာပြန်လာတဲ့ကိလို့ဒီကမှာဒီဒီဒီရဲ့ဒီအတဲဝင်းကိုဒီဒီကြောင့်ဒီကြောင့်တခဏမျိုးလေးရောဒီလည်းနေကြည့်ရတာဆော့တက်ခဲနေရရှိတဲ့အကြောင်းမျိုးဒီအတဲဝင်းကိုတော့ဒီတော့တကြောင်တကြောင်ကတော့ဒီကအနေမီချင်းချင်းချင်းနဲ့ဘူးလို့လို့အနေမီချင်းချင်းကိုသူကနေဘူးသူကလာတော့သူကကတော့ဒီအွန်လိုင်းလောကကြီးကဘူးအတူတူသူများဒီကမရှိကြတဲ့ဒီသူကြီးတွေကလက်ရှိဆိုင်မှုတွေကအရှိကြတယ်ဗျာအဲဒါကိုဒီကဒီဆောင်ရွက်နေဖို့ဆက်စပ်ဒီနေမီချင်းချင်းနဲ့မှာတရားဝင်မှုကြီးစာဒီဆောင်ရွက်နေမှာဖြစ်တဲ့အဲဒါကိုသူများအဲကတော့ဒီအာဒီနေ့ကဒီအာနာရှင်ကဒီကဒီတွန်းလာတော်လာနေဘူးတရားတော့လည်းနေရကြတယ်ဘုန်းအဒီအားအားလုံးနဲ့ဒီအများမျိုးလေးတွေဒီအာနာရှင်ကဒီကဒီပြည့်စုံကြတာဘုရားကိုအစီအစဉ်ပြတော်လာနေလို့ဒီမှာအောင်ရှင်ဆက်ဆက်နေမှာဒီတော့ဖြစ်တယ်အောက်တိုဘာလ29ရက်နေ့မနက်4နာရီလောက်မှာတော့ TNL တမဟာနှစ်စစ်ဒေတာနောင်ချူမြို့နယ်တဲကကြောက်ကြမ်းရွာမှာတက်ဆွဲထားတဲ့စစ်ကောင်စီရဲ့တပ်စခန်းကိုအပီးသက်တိုက်ခိုက်ချေမှုန်းနိုင်ခဲ့တယ်လို့ညီနောင်မဟာမိတ်သုံးဖွဲ့ကပြောပါရတယ်။အဲဒီနောက်မှာတော့စစ်ကောင်စီတပ်ကတိုက်ပွဲဖြစ်ပွားခဲ့တဲ့နောင်ချူမြို့နယ်ကြောက်ကြမ်းရွာကိုဂျက်လေရင်နဲ့လေကြောင်းကနေတိုက်ခိုက်မှုတွေပြုလုပ်ခဲ့ပါရတယ်။နောင်ချုံမြို့နယ်ကြောက်ကြမ်းရွာကစစ်ကောင်စီတပ်စခန်းအပြင်တိန်နီမြို့နယ်ထဲမှာရှိတဲ့မာချီနော့စစ်တပ်စခန်းချင်းရွှေဟော်ဒေသကရာခုတ်တိုက်စစ်တပ်စခန်းမုံကုန်းမြို့နယ်ထက်ကနတ်မြန်စစ်တပ်စခန်းနဲ့လာရှိုးမြို့နယ်အရှိဘက်ခြမ်းကီလိုမီတာ400ကျော်အကွာမှာရှိတဲ့စစ်တပ်စခန်းနှစ်ခုကိုလည်းထပ်မံသိမ်းပိုက်နိုင်ခဲ့တယ်လို့ညီနောင်မဟာမိတ်သုံးဖွဲ့ကဆိုပါတယ်။ဒါအပြင်တိန်နီရဲ့စခန်းကိုလည်းအပီးသက်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့အော်တိုဘာလ28ရက်နေ့ကတိန်နီမျိုးနယ်ထဲမှာရှိတဲ့နန်းစလတ်ရဲစခန်းကိုလည်းသိမ်းပိုက်နိုင်ခဲ့တယ်လို့ပြောပါရယ်တိတုံညာနှစ်ခုဆစ်စင်ရေးတဲ့စခန်းသိမ်းတိုက်ပွဲတွေလှုပ်ဆောင်နိုင်ခဲ့တာနဲ့ပတ်သက်ပြီးတော့ဒုတိယဗိုလ်မှူးကြီးမိုင်းအိုက်ကျော်ကအခုလိုမျိုးဆက်ပြောပါရယ်ဒီလိုပဲကတော့တိုက်ပွဲဆက်ဖြစ်တာတော့မနေ့ကလည်းဆက်ဖြစ်တယ်မနေ့ကတော့ဒီပြင်းကြီးတွေအနေမျိုးကလာမှရှိတဲ့ကျွန်တော်အန်တော့ချူမီနဲ့တေရာတမ်ဘူကြီးကမှတနည်းအားအမတော်တီဆက်တဲ့ဆရာသခန်းကိုဒီပြည်မြေရောရှိတယ်။အဲတဖက်အနောက်ဒီနေရာတော့ဒီမှန်မြေနဲ့အဲတမ်မရှိတဲ့စတုမိုင်းစခန်းကိုရဒီတာဝါတိုင်းစခန်းကိုအဲတာဝါတိုင်းစခန်းကိုမတင်ပြည်မြေရောရှိတယ်။အော်တိုဘလ29ရက်နေ့မှာတော့စခန်းသိမ်းတိုက်ပွဲတွေအပြင် TNL နဲ့မန်လေး PDF ဖူပါအဖွဲ့တွေကစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်နဲ့မိုးကုံမြို့နယ်အထက်ညောင်ကုန်းရွာဘက်မှာတိုက်ပွဲဖြစ်ပွားခဲ့တယ်လို့မိုးကုံမြို့နယ်အထက်ညောင်ကုန်းကျေးရွာမှာလည်းစစ်ကောင်စီတပ်နဲ့ TNL မိုးကုံဗျူဟာ PDF ပူးပေါင်းအဖွဲ့တို့အကြားမှာတိုက်ပွဲတွေဖြစ်ပွားခဲ့ပါတယ်။လက်ရှိတိုက်ပွဲတွေကိုညီနောင်မဟာမိတ်သုံးဖွဲ့နဲ့အတူຫນွေဦးတော်လှန်ရေးကနေပောက်ခွာလာတဲ့တော်လှန်ရေးအဖွဲ့စည်းတွေနဲ့ဟန်ချက်ညီညီစစ်စင်ရေးကိုအတူတကွဆက်လက်လှုပ်ဆောင်နေပြီးသတ်မှတ်ထားတဲ့စစ်ရေးပြင်းမှတ်တွေကိုလည်းဆက်လက်တိုက်ခိုက်သွားမယ်လို့ညီနောင်မဟာမိတ်သုံးဖွဲ့ကထုတ်ပြန်ထားပါတယ်။ဒါအပြင်ကချင်ပြည်နယ်ဘက်မှလည်းတိုက်ပွဲတွေပြင်းထန်နေပါတယ်။ကချင်ပြည်နယ်မြစ်ကျနပ်ပေါ်မှာလမ်းမရှိပြီးစစ်ရေးအရအရေးပါတဲ့စစ်ကောင်စီရဲ့ခံတော်ရန်တပ်စခန်းကိုကချင်လွတ်လပ်ရေးတပ်မတော် KIA နဲ့မဟာမိတ်ပူးပေါင်းတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့ KIA ကပြောပါတယ်။ဒီအကြောင်းသတင်းပေးပို့ချက်တစ်ပုဒ်ကိုကြည့်ရအောင်ပါ။မြစ်ကြီးနားနန်းဆိုင်ရလမ်းပေါ်မှာရှိတဲ့ဂန်တောင်ရံစခန်းကုန်းကိုချင်းလွတ်လပ်ရေးတပ်ဖွဲ့နဲ့မဟာမိတ်ပူးပေါင်းတပ်တို့ကအော်တိုဘာလ30ရက်နေ့ဒီကနေ့မနေ့ကတိုက်ခိုက်သိမ်းယူနိုင်ခဲ့တယ်လို့ချင်းလွတ်လပ်ရေးအဖွဲ့ KIO တင်းနဲ့ပြန်ကြားရေးတာဝန်ခံဗိုလ်မှူးကြီးနော်ဘူးကပြောပါရယ်။ဟိုမြစ်ကြီးနားနဲ့နန်းဆိုင်ရကာလန်ဘွာဂန်တောင်ရံတပ်စခန်းဖြစ်ပါတယ်ကွာ။မနေ့6နာရီကနေစပြီးမှဝင်တိုက်တာရှင်းနိုင်ရင်းနဲ့ကြောချင်မှာအလုံးအပြည့်စည်တင်လို့ရတာဖြစ်ပါတယ်အဲမရှင်းတာဘမော
ကလန်ကိုထင်းတဲ့စခန်းနဲ့ဖြစ်ပါတယ်အဲဒီလိုလဲဒီလိုလဲပြောခါကြတဲ့စခန်းတို့ပြောလို့ရပါတယ်ဟိုနာဖို့တို့ပါကြောင်ပက်တို့ကိုပြတ်သွားတဲ့လမ်းခွဲလည်းဖြစ်ပါတယ်ဆိုတော့တို့တော့တော်လည်းအင်္ဂလာရေးကြီးတဲ့နေရာဖြစ်ပါတယ် စကန်တိုင်းတိုက်ပွဲဖြစ်ပွားပြီးနောက်စစ်ကောင်စီတပ်ကကန်တောင်ရစခန်းကုန်းအပအဝေးအနီးအနားမှာရှိတဲ့ကျေးရွာတွေထဲကိုလေကြောင်းပစ်ခတ်တာတွေလက်နက်ကြီးပစ်ခတ်တာတွေကိုလှုပ်ဆောင်ခဲ့တယ်လို့ဘူမူကြီးနော်ဘူးကပြောပါတယ်အဲ့ဒါကမနေ့ကဖြစ်ပါတယ်ဟိုကျွန်တော်တို့တပ်မဟာလေးလေးတပ်မဟာလေးလေးအောက်ခံတော့နော်အဲတပ်ရင်းရှိနေမယ်ဖြစ်ပါတယ်ဒါမင်းကညနေပိုင်းမှာပြီးတင်းတာဖြစ်
ကျွန်တော်ကတော့အရမရဘူးနှစ်ဆက်၉ရက်နေ့ကနေစပြစ်တာဖြစ်ပါတယ်မနေ့က၃၀ရက်နေ့မှာတိမ့်တာဖြစ်ပါတယ်ကန်တောင်ရစခန်းတိမ့်တိုက်ပွဲမှာ ဒီကနေ့မှာတိုက်ခိုက်တိုက်ပိုင်နေခဲ့တယ်လို့အော်တိုဘာလ၃၀ရင်းနေမနေ့ကရှမ်းပြည်နယ်မြောက်ပိုင်းမန်တုံမြို့နယ်ရှိစစ်ကောင်စီတပ်ရဲ့အရေးပါတဲ့တပ်စခန်းတစ်ခုကိုလည်းတိုက်ပိုင်နေခဲ့တယ်လို့ KIO ကျားသားယောမာလည်းလည်းနေကြီးနဲ့ပြပြမှာပီတိုလူတို့ရဲ့အင်းချောက်လုံးနဲ့ဒီမီလောင်ပြကြသွားတော့ရှိပါတယ်ပီတိုလူတို့ထိခိုက်တာကတော့ခုတစ်ခါတော့မကြားရပါဘူးစခန်းတိုက်ပွဲတွေအတွင်းနှစ်ဖက်ထိခိုက်တိုက်ဆုံတဲ့အခြေအနေတွေနဲ့ပတ်သက်ပြီးအတိအကျမသိရသေးဘူးလို့ KIO KIA ကဆိုပါတယ်အော်တိုဘလာ29ရက်နေ့ကတဆယ်29စစ်စီစတင်လိုက်တယ်လို့ညီနောင်မဟာမိတ်တုံးဖွဲ့ကကြေညာလိုက်တာနဲ့တပြိုင်တည်း ရှမ်းပြည်နယ်မြောက်ပိုင်းနဲ့ကချင်ပြည်နယ်တို့မှာတိုက်ပွဲတွေပြင်းထန်ထန်ဖြစ်ပွားလာခဲ့ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းမှာညီနောင်မဟာမိတ်အဖွဲ့တွေဖြစ်တဲ့ကိုကန့်တပ်တော် MNDAA တအောင်အမျိုးသားလွတ်မြောက်ရေးတပ်တော် TNLA နဲ့ရခိုင်တပ်တော် ကချင်ပြည်နယ်မှာလည်း KIA နဲ့အတူညီနောင်မဟာမိတ်အဖွဲ့ဝင်ဖြစ်တဲ့ရခိုင်တပ်တော်အေအေကစစ်ကောင်စီရဲ့တပ်စခန်းကိုဒီကနေ့မနက်မှာတိုက်ခိုက်သိမ်းပိုက်နိုင်လိုက်တာဖြစ်ပါတယ်။မြောက်ပိုင်းညီနောင်မဟာမိတ်သုံးဖွဲ့ကစတင်လိုက်တဲ့တည်ထောင်ရနှစ်ခွန်စစ်စင်ရေးနဲ့အတူ Federal Democracy ပြည်ထောင်စုတိဆောက်ရေးကိုတပြိုင်နက်တည်းပါဝင်အကောင့်ထက်ဖွဲ့ရမယ့်အချိန်ဖြစ်ပြီး ဒီအခွင့်အရေးကိုလုံးဝလက်လွတ်မခံကြဘူးလို့အပ်တယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ပြည်ထောင်စုဝန်ကြီးဒေါက်တာဝင်းမြတ်အေးကပြောပါတယ်။သတင်းချုပ်လာပြည်နေမှာကြားရောက်တဲ့ပြည်သူ့ຫນွေဦးတော်လှန်ရေးရက်တရအပြည့်အထိမ့်မှတ်အနေနဲ့ပြောကြားမှုထဲမှာ NUG ရဲ့လူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာဝင်းမြတ်အေးကထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်။တော်လှန်ရေးအင်အားစုတွေအားလုံး တတွေးတဲ့တသားတဲ့ဖြစ်ဖို့ဆန္ဒပြုထားတဲ့ညီနောင်မဟာမိတ်သုံးဖွဲ့ရဲ့တစ်တုံညာနှစ်ခွန်စစ်စီရင်တဲ့အတူပြည်သူတရားလုံးလူလားရီမှန်းချက်ဖြစ်တဲ့ Federal Democracy ပြည်တော်စုတည်ဆောက်နိုင်ရေးတပြိုင်နက်တည်းပါဝင်အကောင့်ထဲဖွားမယ်အချိန်အခါကောင်းဖြစ်နေပြီလို့လည်းပြောလိုပါတယ်။ဒါကိုလက်မလွတ်ဖဲနဲ့ကျွန်တော်တို့အားလုံးပါဝင်ကြရအောင်လို့လည်းနှိုးဆော်လိုက်ပါတယ်။အော်တိုဘာလ29ရက်နေ့ကညီနောင်မဟာမိတ်သုံးဖွဲ့ဖြစ်တဲ့ မြန်မာအမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် TNLA နဲ့ရခိုင်တပ်တော်အေအေတို့ကတစ်တုံညာနှစ်ခွန်စစ်စင်ရေးကိုစတင်ပြီးလို့ထုတ်ပြန်ကြေညာခဲ့ကြပါတယ်။အဲ့လိုမျိုးထုတ်ပြန်ပြောဆိုလိုက်တာနဲ့တပြိုင်နက်တည်းမှာတော့ရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့မြို့နယ်အတော်များများမှာတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားလာခဲ့တယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ကညီနောင်မဟာမိတ်သုံးဖွဲ့နဲ့တညိတညွတ်တဲ့လက်တွဲပြီးတစ်တုံညာနှစ်ခွန်စစ်စင်ရေးနဲ့ဟန်ချက်ညီစစ်စင်ရေးတွေ ပေါ်ဆောင်ပြီးတော့ပူးပေါင်းသွားမယ်လို့အော်တိုဘာလ29ရက်နေ့ကထုတ်ပြန်ကြေညာခဲ့ပါတယ်။အခုအချိန်ဟာနိုင်ငံတော်ဝမ်းမှာရှိနေတဲ့တိုင်းရင်းသားတော်လှန်ရေးအင်အားစုအသီးသီးຫນွေဦးတော်လှန်ရေးအင်အားစုအသီးသီးနဲ့ပြည်သူလူထုတရက်လုံးကပါဝင်ပြီးဆက်အာဏာရှင်စနစ်အမြင့်ပြတ်ကြဆုံရေးဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုတည်ဆောက်ရေးတို့ကိုမမိတ်မတုံဆောင်ရွက်သွားကြမှာဖြစ်တာကြောင့်
ခုခံတွန်းလှန်စစ်မှာအင်အားစုအလုံးအသွွန်ခွန်ဆိုင်ဆက်လက်ပူးပေါင်းပါဝင်ပေးကြဖို့ကိုလည်း NUG ကတိုက်တွန်းထားပါတယ်။အမျိုးသားညီညွတ်ရေးအစိုးရ NUG ပြည်ထောင်စုဝန်ကြီးမန်ဝဲခိုင်တန်းကတော်လရင်အဖွဲ့အစည်းတွေအနေနဲ့စစ်ကောင်စီတပ်ကိုထိုးစစ်ဆင်တိုက်ခိုက်နေတဲ့အခြေအနေနဲ့ပတ်သက်ပြီးတော့လည်းအခုလိုမျိုးပြောပါတယ်။အခုဆိုရင်တိုင်းဒေသတော်လှန်ရေးအင်အားစုတွေအလုံးမှာစစ်အာဏာရှင်စနစ်အမြင့်ပြုတ်ရှင်မုန်းရင်းနဲ့ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုနိုင်ငံတော်တဲ့ထူထောင်ရေးတို့တွင်မဟာဗျူဟာမြောက်ထိုးစစ်တွေကိုစစ်မျက်နှာအစုံမှာစတင်ထိုးစစ်ဆင်နေကြပြီဖြစ်သလိုပြည်သူရင်သွေးတွေဖြစ်တဲ့ပြည်သူကာကွယ်ရေးတပ်မတော်ပြည်ရဲတွေဟာလည်းကြာရနေရကနေတာဝန်ခြေပုံစွာထမ်းဝင်နေကြပြီဖြစ်ပါတယ်စစ်ရေးတိုက်ခိုက်မှုတွေနဲ့အတူနိုင်ငံရေးဘက်မှလည်းစစ်ကောင်စီကိုအဆုံးသတ်နိုင်ဖို့ကြိုးစားဆောင်ရွက်နေတယ်လို့ NUG ရဲ့ပြည်ထောင်စုဝန်ကြီးမန်ဝင်းခိုင်တန်းကအခုလိုမျိုးဆက်ပြောပါရယ်နိုင်ငံရေးရကြည့်မယ်ဆိုရင်လည်း NUCC NUG တိုင်းရင်းသားဒေါ်လာရဲ့အဖွဲ့တွေနဲ့မျိုးဥဒေါ်လာရဲ့အားစုတွေအားလုံးဟာမြန်မာနိုင်ငံမှာဒီမိုကရေစီနှိမ့်ချတဲ့ပူဇော်ပြီးအုပ်ချုပ်မှုရရှိရေးအကြမ်းဖက်ဆက်အာဏာရှင်စနစ်ဝန်ဆက်မှုအဆုံးသတ်နိုင်ရုံနဲ့စီးလုံးညီညွတ်စွာအတူတူရှိနေကြရဆိုတာကိုမကြခင်ကထုတ်ပြန်ခဲ့တဲ့ Brett မြစ်တာရက်ခံချက်မှာအကြိကူပြုခဲ့ကြပြီဖြစ်ပါတယ်တစ်တုံညာနှစ်ခွန်စစ်စင်ရေးကိုအပိထောက်ခံတဲ့ပူပေါင်းပါဝင်ကြဖို့တိုက်တွန်းမှုတွေရှိသလိုဘာသာရေးအဖွဲ့အစည်းတွေအပါဝင်အဖွဲ့အစည်းတချို့ကကန့်ကွက်ရှုံချကြောင်းစစ်ကောင်စီရဲ့မြမအလင်းသတင်းစာကနေ၃ရက်ဇတိုက်ဝါရဖြန့်ဖော်ပြခဲ့တာလည်းရှိပါတယ်ကန့်ကွက်ရှုံချကြောင်းထုတ်ပြန်ခဲ့တဲ့အဖွဲ့အစည်း14ဖွဲ့ထက်မနည်းရှိပြီးဘာသာပေါင်းစုံအဖွဲ့အစည်းတွေမြန်မာနိုင်ငံဆိုင်ရေးဆရာအသင်းရုပ်ရှင်နဲ့ဂီတအစည်းရုံးတို့အပြင်စစ်တပ်ကအာဏာသိမ်းပြင်းနာအဖွဲ့ဝင်အသစ်တွေနဲ့စစ်ကောင်စီကစိတ်ကြိုက်ဖွဲ့စည်းခဲ့တဲ့မြန်မာနိုင်ငံသတင်းမီဒီယာကောင်စီလည်းပါဝင်ပါတယ်ဒီဝါရဖြန့်မှုရဲ့တစ်ဖက်မှာတော့တစ်တုံညာနှစ်ခွန်စစ်စင်ရေးရဲ့အရှိန်နဲ့မြန်မာပြည်အနှံ့မှာတိုက်ပွဲတွေပြင်းထန်လာခဲ့ပါတယ်အညာဒေသအပြင်ကချင်းချင်းကရင်နီကရင်ပြည်နယ်တွေမှာလည်းတိုက်ပွဲတွေဖြစ်ပွားလာခဲ့သလို NUG ကလည်းတစ်တုံညာနှစ်ခွန်စစ်စင်ရေးကိုကူဖို့တပြိုင်နက်တည်းရုံထကြဖို့အမိန့်ပေးထားတယ်လို့ PDF တွေကဆိုပါတယ်တစ်တုံညာနှစ်ခွန်စစ်စင်ရေးဘလောက်ထိကြာနိုင်တယ်ဘလောက်ထိကျေပြန့်လာနိုင်တယ်ဆိုတာကိုအတိအကျမသိနိုင်ပေမဲ့ရှမ်းမြောက်မှာစခဲ့တဲ့တစ်တုံညာနှစ်ခွန်တိုက်ပွဲတွေကနေအခုနှစ်ပိုင်းအတွင်းမြန်မာနိုင်ငံထဲမှာအကြီးမားဆုံးနဲ့အကျေပြန့်ဆုံးစစ်မျက်နှာစာကြီးဖြစ်လာဖို့လည်းရှိနေတယ်လို့ရှမ်းမြောက်အရေးလေးလာသူတွေကခန့်မှန်းပြောဆိုနေကြပါတယ်ရှင်